ကိုယ့်ရဲ့နေ့စဉ်ပေါ် Apple product တွေနဲ့ဝေါ်ရံထားပေမဲ့ကိုက Apple ရဲ့ founder Steve Jobs အကြောင်းနည်းနည်းလေးတော့မသိထားရတော့ကိုစီးတဲ့မြင်ကအထီးလားအမှားလားမတဲခွဲတာမျိုးအတူတူပါပဲ sorry ဒီတိုင်းနောက်တာပါအခုဆိုရင်ကမ္ဘာပေါ်မှာ Apple product အသုံးပြုတဲ့သူတွေက 1.6 billion လောက်အထိကိုရှိပါတယ်ဒါကြောင့်မလို့ဒီနေ့မှာတော့ဒါ Steve Jobs က Apple ကိုဘယ်လိုစတင်ခဲ့တာလဲပြီးတော့သူ့ရဲ့ company ကနေပြီးတော့ဘာလို့ပြန်အထုတ်ခံခဲ့ရလဲဆိုတာတွေနဲ့ဒါ Apple မှာဖြတ်တန်းခဲ့ရတဲ့သူ့ဘဝအကြောင်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်မလို့ရှင်းကြည့်လိုက်အောင်ပါSteve Jobs ရဲ့အကြောင်းပြောမယ်ဆိုရင်ဒီ Apple computer တွေကနေပြီးတော့ပဲစရပါမယ် Apple မပေါ်ခင်တော့ဆိုရင်ဒါ computer တွေဆိုတာဒီအခန်းအကျယ်ကြီးတစ်ခုစာလောက်ကိုရှိပြီးတော့ဒါ monitor လည်းမပါဘူး mouse နဲ့လည်းတွဲသုံးလို့မရဘူးဒါဆုံထွေးတဲ့ခလုတ်တွေကြိုးတွေနဲ့ဒါတာမန်လူတယောက်ကိုသုံးဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ပါဘူးဒီလိုနဲ့ဒါ1985ဒါ86ဝန်းကျင်လောက်ရောက်တဲ့အခါကျတော့ဒါ Steve Jobs ရဲ့တငယ်ချင်းတယောက်ပေါ့နော်ဒါ engineer တယောက်ဖြစ်တဲ့ဒါ Wozniak ကနေပြီးတော့ computer တွေမှာသုံးလို့ရတဲ့ဒါအရှင်းမြင့် circuit တစ်ခုကိုတီထွင်နိုင်ခဲ့ပါတယ်ဒီ Steve Jobs ရဲ့တငယ်ချင်းထုတ်ခဲ့တဲ့ circuit ပြားလေးကဒါဘာတွေထူးခြားနေလဲဆိုတော့ကျွန်တော်အရေးက computer တွေသုံးတဲ့အခါကျရင်ဒါ result ကိုပြတဲ့အခါမှာ printer တွေနဲ့ဒါစာရိုက်ထုတ်ပြတာတို့ဒါ LED မီးတွေနဲ့အခြေပြတာတို့ပဲလုပ်နိုင်ပါတယ်ဒါပေမဲ့သူတီထွင်ခဲ့တဲ့ circuit ပြားလေးကကြတော့ဒါ computer ကို monitor နဲ့ဓာတ်ရိုက်ချိတ်ဆက်ပေးနိုင်ပါတယ်နောက်တစ်ခုကဒီ computer ကို keyboard တွေနဲ့ဓာတ်ရိုက်ချိတ်ဆက်နိုင်အောင်လည်းလုပ်ပေးပါတယ်ကျွန်တော်အရင်တုန်းကဆိုရင်ဒါ computer သုံးဖို့ computer ကိုအမိတ်ပေးဖို့ဆိုရင်ဒီ computer အကြီးတစ်ခုလုံးမှာရှိတဲ့ဒါခလုတ်တွေကိုလိုက်နေရတယ်ဗျာဒါပေမဲ့ Apple ပေါ်လာတဲ့အခါကျတော့ဒါကိုယ့်စိတ်မှာခြာထားတဲ့ keyboard ကနေပြီးတော့အမိတ်ပေးလိုက်တာနဲ့result ကိုဒီ monitor ပေါ်မှာချင်းချင်းပြပေးနေတဲ့ဒါ computer မျိုးစစ်တစ်ခုကိုဖန်တီးနိုင်ခဲ့ပါတယ်သူတို့နှစ်ယောက်ရဲ့ကြီးစုကြောင့်လည်းပဲဒါကျွန်တော် computer တွေကိုလဲကူအသုံးပြုလာနိုင်ပြီးတော့အလုပ်တွေကိုလည်းဒါမြန်တဲ့ထိညာအောင်လုပ်နိုင်လာတာပါဒီလိုမျိုးကဘာကြီးကိုပြောင်းလဲနိုင်တဲ့ idea တွေကိုရခဲ့တဲ့ဒါသူတို့တကယ်ချင်းတယောက်ကတော့ဒါ Apple computer တွေကိုဒါသူတို့ရဲ့ကားကူတောင်ထဲမှာစပြီးတော့ထုတ်လုပ်ကြပါတယ်ဒီလိုနဲ့တိတ်မကြလိုက်ပါဘူးဒါ computer တွေထုတ်ပြီးတော့ဒါနည်းနည်းလောက်ကြာ Apple 2မျိုးစစ်ထွက်လာတဲ့အခါမှာဒါအကြီးကျယ်အောင်မြင်ခဲ့ပြီးတော့ Steve Jobs လည်းဒါအသက်23နှစ်အရွယ်မှာပဲဒါမီလီယံနာတယောက်ဖြစ်လာခဲ့ပါတယ် Apple လည်းဒါအကြီးကျယ်ရှိတဲ့ engineer တွေ computer ပညာရှင်တွေနဲ့စုစည်းထားတဲ့ဒါနည်းပညာ company ကြီးတစ်ခုဖြစ်လာခဲ့ပါတယ်ဒါမဲ့1985ခုနှစ်လောက်ကိုရောက်တဲ့အခါကျတော့တကဘာလုံးကိုအောင်သွားစေတဲ့အဖြစ်တစ်ခုဒါ Apple မှာဖြစ်ခဲ့ပါတယ်Steve Jobs တည်ထောင်ခဲ့တဲ့ဒါ Apple Company ရဲ့ဒါ Director Board အဖွဲ့ဝင်တွေနဲ့ Steve Jobs ကိုယ်တိုင်ခေါ်ယူခတ်ထားတဲ့ဒါ Apple CEO တို့ပူးပေါင်းပြီးတော့ Steve Jobs ကိုဒါ Apple နဲ့ဆိုင်တဲ့ယာထုအာဏာတွေအကုန်လုံးကနေပြီးတော့ရုပ်သိမ်းပစ်ခဲ့ပါတယ်အဓိကကတော့ဒါ Steve Jobs ထုတ်ခဲ့တဲ့ဒါ Mac Computer တွေကဒါဈေးကွက်မှာလောကကြောက်ဆိုးသွားခဲ့တာတွေရဲ့နဲ့ Company ထိပ်သီးခေါင်းဆောင်တွေနဲ့ဒါ Steve Jobs ကြားဒါနားလည်မှုလွဲခဲ့တာတွေကြောင့်ပဲဖြစ်ပါတယ်ဒီချိန်တွေတော့ Steve Jobs ဆိုတာလည်းဒါအရင်ကခေါင်းမာတဲ့လူငယ်တယောက်ပေါ့ဗျာပြီးတော့သူ့စီမှာဒါ perfect ဖြစ်မှရမယ်ဆိုတဲ့စိတ်ဓာတ်လည်းရှိတယ်ဗျာဒါကြောင့်မလို့အလုံးမှာတစ်ခုခုအဆင်မပြေဖြစ်တာတော့တစ်ခုခုကြာဆုံးသွားပြီလို့ဆိုရင်သူ့အောက်ကပညာရှင်တွေကဒါအကြီးကျယ်ချိန်မောင်းတာတွေမျိုးလုပ်တယ်ပေါ့နော်ဒါကြောင့်မလို့ပဲဒါ company မှာအဆင်မပြေဖြစ်လာပြီးတော့ဒါ company ကလူတွေစုပြီးတော့Steve Jobsကို Apple ကနေပြီးတော့ထုတ်ပယ်ခဲ့ကြတာပဲဖြစ်ပါတယ်ဒီလိုမျိုးသစ္စာဖောက်မှုတွေကိုခံခဲ့ရပေမဲ့လည်းဒါ Steve Jobs ကမပြိုလဲခဲ့ပါဘူး Apple ကနေအထုတ်ခံရပြီးနောက်မှာတော့ Nest လို့ခေါ်တဲ့ဒါ company တစ်ခုကိုတည်ထောင်ခဲ့ပြီးတော့ဒါ computer တွေကိုရှစ်ထုတ်ခဲ့ပါတယ်ကျွန်တော်တို့ဒီနေ့ခေတ်မှာဒါ iOS လို့လူသိများတဲ့ဒါ Apple ရဲ့ operating system ဆိုတာ Nest computer တွေကနေပြီးတော့စခဲ့တာပါဒီမှာ OS လို့ခေါ်တဲ့ operating system ကိုကျွန်တော်လွယ်လွယ်ကူကူရှင်းပြရရင်ကျွန်တော် computer တွေဖုန်းတွေမှာဒါ application တွေ file တွေကိုဖွင့်ပြီးတော့ဒါအလုပ်လုပ်ဖို့ command ပေးလိုက်ရင်ကျွန်တော်ဒီ list လေးနဲ့ထိလိုက်ရပေါ့ဗျာဒီ OS ကနေပြီးတော့ဒါ CPU ကတော့ဘာလုပ်ပေး RAM ကတော့ဘယ်လောက်ထိအလုပ်လုပ်ပေးဒါ monitor မှာတော့ result ကိုဘယ်လိုမျိုးပြပေးဆိုတဲ့အကြောင်းအရာတွေကိုဒါအနောက်က operating system ကနေပြီးတော့ထိချုပ်တယ်ပေါ့ဗျာအဓိကတော့ဒါအသုံးပြုတဲ့လူရဲ့အမိန့်နဲ့ဒါ computer တွေရဲ့အလုပ်လုပ်ပုံကိုချိတ်ဆက်ပေးတဲ့ဒါကြားခံပေါင်းကူးလေးတစ်ခုပေါ့ဗျာဒီ operating system အသစ်ကပဲဒါ Steve Jobs ထပ်ထောင်ခဲ့တဲ့ဒါ Nest Computer Company ရဲ့ဒါသမိုင်းဝင်အောင်မြင်မှုလို့ဒါပြောရပါမယ်ဒါဘာလို့လဲဆိုတော့ကျွန်တော်အနောက်မှာရှင်းပြောပြပါမယ်ပြီးတော့ဒီနေ့တွေထက်မှာပဲဒါ animation ရုပ်ရှင်တွေကိုထုတ်လုပ်တဲ့ဒါ Pixar ဆိုတဲ့ company တစ်ခုကိုထောင်ခဲ့ပါတယ်ဒါ PIXAR လို့ခေါ်တယ်ပေါ့နော်အတန်ထွက်ကတော့ Pixar လို့ပဲထားလိုက်ပါတော့မားသားရည်ခွင့်လို့ပါ1995ခုနှစ်လောက်ရောက်မှာတော့ဒါ Steve Jobs က Disney နဲ့ပူးပေါင်းပြီးတော့ကျွန်တော်အားလုံးသိရတာပထမဆုံး Toy Story ဇာတ်ကားကိုရုပ်တင်ပြသနိုင်ခဲ့ပါတယ် Toy Story ကပထမကားမှနေတာကဘာနဲ့ချီအောင်မြင်ခဲ့ပြီးတော့ဒါရုပ်တင်ဝင်ငွေဒေါ်လာတန်300ကျော်ထိတောင်ရရှိခဲ့ပါတယ်ဒီရုပ်ရှင်အောင်မြင်ခဲ့တဲ့နေ့မှာပဲဒါ company ရဲ့ share တွေကိုဒါ stock ဈေးကွက်မှာတင်အောင်ခဲ့ပြီးတော့ဒါ Steve Jobs လည်းချစ်ချစ်လက်ငယ်ဘီလီယံနာတယောက်ဖြစ်လာခဲ့ပါတယ်
ဒီချိန်မှာကျတော့ဒါ Steve Jobs ကဒါခေါင်းမာတဲ့လူငယ်တစ်ယောက်မဟုတ်တော့ဘဲနဲ့ရေးချစ်တည်ငြိမ်တဲ့ဒါခေါင်းဆောင်တစ်ယောက်ဖြစ်နေပါပြီ။တစ်ဖက်မှာတော့ Apple ကဒေါ်လာဘီလီယံနဲ့ချီအစုပ်ပေါ်နေပြီးတော့ဒေဝါလီခံရမယ့်အခြေအနေကိုရောက်နေပါပြီ။အဓိကအချက်အနေနဲ့တော့ဒါ Apple ကွန်ပျူတာတွေကခက်မမီတော့တဲ့ဒါမကောင်းတဲ့ operating system တစ်ခုကြောင့်ဒါရန်လေးပြီးတော့ဒါဈေးကွက်မှာဒါရောင်းအားလောကထိုးကျသွားတဲ့အခြေအနေနဲ့ဒါကြုံတွေ့နေရတာပေါ့ဗျာ။နောက်ပြီးတော့လည်းဒီအရေးမပါတဲ့ဒါ Apple camera တွေဒါ projector တွေကိုဆောက်ထုတ်ပြီးတော့ဒါ budget ထိခိုက်လာတာလည်းပါတာပေါ့ဗျာဒီလိုအချိန်ရောက်မှပဲဒါ Apple ရဲ့ခေါင်းဆောင်တွေကဒါသူတို့ကွန်ပျူတာမှာသုံးလို့ရမယ်ဒါနောက်ဆုံးပေါ် operating system တွေကိုလိုက်စာပါတော့တယ်ဒီမှာပဲဒါ Steve Jobs ထုတ်နေတဲ့ဒါ Next ကွန်ပျူတာတွေမှာသုံးတဲ့ operating system ကဒါ Apple အတွက်အသစ်တော်ဆုံးဖြစ်မယ်ဆိုတော့ဒါသူတို့စတွေ့ခဲ့ပါတယ်ဒီမှာပဲဒါ Apple ကနေပြီးတော့ဒါ Next ကွန်ပျူတာကုမ္ပဏီတစ်ခုလုံးဒေါ်လာတန်400ကျော်နဲ့ဝယ်ယူခဲ့ပါတယ်ဒီလိုနဲ့ဒါ Steve Jobs လည်း Apple စီကိုပြန်ရောက်လာခဲ့ပါတယ်ပထမဆုံးအနေနဲ့တော့ဒါ Steve Jobs က Apple မှာဒါ Special Advisor ပေါ့နော်ဒါအဓိကအကြံပေးအဖြစ်နဲ့လုပ်ပါတယ်နောက်ပိုင်းကျတော့သူကကုမ္ပဏီရဲ့အရေးကိစ္စတွေမှာဒါထဲထဲဝေပါလာပြီးတော့ဒါနောက်ဆုံးမှာကုမ္ပဏီရဲ့ CEO ရာထူးကိုပါသူပြန်ယူနိုင်ခဲ့ပါတယ်။ဒီပညာအတိုင်းဝိုင်းကသူတွေကြတော့ဒါ Steve Jobs Apple CEO ကိုပြန်ရောက်လာခဲ့တဲ့ဒါလေကြောပြန်ခေးရသူ့ဘဝရဲ့ prime time လို့တော့ပြောကြပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ရှင်းပြောပြပါမယ်။ Steve Jobs က Apple မှာလုပ်ပိုင်ခွင့်တွေပြန်ရလာတာနဲ့ဒါပထမဆုံးဒါအရေးမပါတဲ့ပစ္စည်းတွေဖြစ်တဲ့ဒါ camera တို့ projector တို့ထုတ်နေတာတွေကိုဒါရန်တန်းကနေပြီးတော့ရန်ခိုင်းခဲ့ပါတယ်။ပြီးတော့ Apple product တွေကိုချပြပြီးရောင်းလို့ရအောင် physical store တွေကိုစဖွဲ့ပါတယ်။နောက်တစ်ချက်အနေနဲ့တော့ဒါနည်းပညာလောကကိုပြောင်းလဲပေးမဲ့ product တွေထုတ်ပြခဲ့တာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒါတချင်နားထောင်လို့ရတဲ့ iPod တွေထည့်လာတယ်။ဒါအိတ်ကတ်ထဲကတချင်တစ်ထောင်ဆိုပြီးတော့ဒါအကြီးကျယ်အောင်မြင်မှုတွေရခဲ့ပါတယ်။ပြီးတော့ Apple ကိုအောင်မြင်ဆုံးတဲ့ဒါလူအစိတ်ဝေစားဆိုဖြစ်စေခဲ့တာတော့ကျွန်တော်အားလုံးသိတဲ့ iPhone ကိုထုတ်ပြခဲ့တာပဲဖြစ်ပါတယ်။ဆိုတော့ iPhone ကသမိုင်းတစ်ဆောက်အေးစိတ်မှာပါဒါအရောက်ရဆုံးနဲ့ဒါအမြတ်အများဆုံးရတဲ့ product တစ်ခုဖြစ်လာခဲ့ပါတယ်။နောက်တော့ iPad တွေထည့်လာတယ်ဗျာဒီမှာလည်းဒါတန်းနဲ့ချီရောက်ရပြီးတော့ဒါ tablet ဈေးကွက်တစ်ခုလုံးသိပိတ်နိုင်ခဲ့ပါတယ်သူရဲ့နည်းပညာဖန်တီးမှုအသစ်တွေကြောင့်ပဲဒါကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေကအဆင့်မြင့်လာခဲ့ပြီးတော့ဒါ iPhone မကင်နိုင်ရင်ဒေါ်လာဆိုတာမျိုးတွေထိဖြစ်လာခဲ့ပါတယ်နောက်တာပါကျွန်တော်တို့ဒေဝါလီခံရလူနေပါ Apple ရဲ့ဒါ Steve Jobs ရဲ့ဦးဆောင်မှုနဲ့ပဲဒေါ်လာဘီလီယံပေါင်းများစွာတန်တဲ့ကုမ္ပဏီတစ်ခုပြန်ဖြစ်လာခဲ့ပါတယ်တကယ်တမ်းပြန်စဉ်းစားကြည့်လိုက်ရင်ဒီနေရာအထိရောက်လာဖို့ဆိုတာတာမန်လူတွေတွေလုံးဝမဖြစ်နိုင်တဲ့ကိစ္စပါပဲကိုထောက်ခဲ့တဲ့ကုမ္ပဏီကနေပြီးတော့ဒါအရှင်တကွယ်ထုတ်ခဲ့ခဲ့ရတော့မှဇွဲမစော့ပဲနဲ့တော့ကွန်ပျူတာတွေကိုရှင်းထုတ်နေခဲ့တာပါဒါကသူ့နည်းပညာတွေပေါ်မှာဘယ်တော့ယူတော်လဲဆိုတာဒါသိသိပါပဲဒါကြောင့်မလို့လူငယ်တွေနဲ့ဒါကိုတကယ်လုံးချတဲ့အရာကိုမြန်နိုးတဲ့အလုပ်ကိုတွေ့အောင်ရှာဖို့ဒါကျွန်တော်အကြံပေးချင်ပါတယ်ကိုရောက်နေတဲ့နေရာမှာပဲဒါဒီတန်းရက်ပြီးတော့မနေနဲ့ပေါ့ဗျာနောက်ထပ်တစ်ချက်အနေနဲ့တော့ဒါကျွန်တော်တို့အခုလေ့လာသိယူလိုက်တဲ့ပညာရပ်တွေဟာနောက်တစ်ချိန်မှာဒီနည်းမဟုတ်ဒီနည်းနဲ့အသုံးဝင်လာမယ်ဆိုတာပါပဲဟုတ်ပါတယ်ဒါတွေကတော့ Steve Jobs ကြောင့်လေ့လာရင်းနဲ့သိလိုက်ရတဲ့အရာတွေပဲဖြစ်ပါတယ်ဆိုတော့ဒီ Apple ရဲ့ခေတ်တစ်ခေတ်ကိုဦးဆောင်လမ်းပြခဲ့တဲ့ Steve Jobs ကတော့2011ခုနှစ်ဒါအောက်တိုဘာလ9ရက်နေ့အရောက်မှာတော့ပြည့်ထန်လာတဲ့ပန်ကလေးယာကိစ္စယောဂကြောင့်ပဲဒါဘဝတစ်ပတ်ကိုကူးပြောင်းသွားခဲ့ရပါတယ်ဒါကတော့ကျွန်တော်တို့လူသားတွေကြုံတွေ့ရမယ့်ဘဝညီကိုတစ်ခုပါပဲဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒါအဆုံးထိကြည့်စုပေးတဲ့တွေ့ကြောင်းမလို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ထုံးစံတိုင်းပဲစုံဖတ်ပါလက်တွေ့ပေါင်းမလို့ချပါဒါတွေကကျိုးရှိပါတယ်ကျေးဇူးတင်ပါတယ်